မင်္ဂလာပါကျွန်တော်အခုစင်ကာပူနိုင်ငံကိုအလဲလာပြီးအလုလာရှာမဲ့သူတွေနဲ့ဒီနိုင်ငံမှာအလုလုံးမဲ့သူတွေအတွက်တလဘလောက်ကုန်နိုင်မလဲဆိုတဲ့ဟာကိုခက်မှန်းတွက်ချက်ပေးမှာဖြစ်ပါတယ်အလဲလာပြီးအလုလာရှာမဲ့သူတွေအတွက်ဆိုရင်လင်းရင်လက်မှတ်အနေနဲ့တလလောက်ကြိုးဝင်မယ်ဆိုရင်စင်ကာပူဒေါ်လာ410လောက်ကျမှာဖြစ်ပါတယ်အင်္ဂါကကကြတော့လက်ရှိကျွန်တော်တို့မားကတ်မှာပေါက်နေတာကကျွန်တော်တို့600 650 900PUB အပါဝင်ပေါ့နော် PUB အပါဝင်အဲအလောက်ချိပါတယ် average အနေနဲ့တွက်မယ်ဆိုရင်တစ်လောက်အခန်းကားက650လောက်ကျမှာဖြစ်ပါတယ်နှစ်လစာအတွက်ဆိုရင် 1300 ပါစားတောင်းစရိတ်အနေနဲ့အပြင်မှာဝယ်စားမယ်ဆိုရင်အသက်တာဆုံးနီးလန်းနဲ့ဝယ်စားမယ်ဆိုရင်တနေ့ကုန်လုံး3နှစ်စာအတွက်ကိုကျွန်တော်တို့12ချက်လောက်ကျမှာဖြစ်ပါတယ်ရက်60နဲ့တွက်မယ်ဆိုရင်920လောက်ကျတင်မှာဖြစ်ပါတယ်တယ်လီဖုန်းပေးရကြတော့ကျွန်တော်တို့ဈေးသက်သာဆုံးတယ်လီဖုန်းပေးကိုသုံးမယ်ဆိုရင်တစ်လ10လောက်ဆိုရင် internet call ဖုန်းပြောတာကိုတွက်လုံလောက်ပါတယ်နှစ်လစာအတွက်ဆိုရင်20ပါတွာလာခီးစိတ်စင်ကာပူထဲမှာတွာလာဖို့အတွက် MRT သို့မဟုတ်ကျွန်တော်တို့ bus အတွက်ဆိုရင်ကျွန်တော်တို့နေတိုင်းမထွက်ဘူးအဲလိုအမအပြင်ထွက်မယ်ဆိုရင်ကျွန်တော်တို့တစ်လ90လောက်ဆိုရင်လုံလောက်ပါတယ်နှစ်လအတွက်ဆိုရင်140လောက်ကျပါဖြစ်ပါတယ်ဗီဇာတက်တန်းတိုးလို့ရမယ်ဆိုရင်ဗီဇာတက်တန်းတိုးဖို့အတွက်က30လောက်ကျမှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့မဖြစ်မနေကုန်ကြစည်းအနေနဲ့ကျွန်တော်တို့2620 2600ဝန်းကျင်နီးပါးလောက်ကုန်မှာဖြစ်ပါတယ်ကျွန်တော်တို့အိမ်ငှားကကကြတော့ကျွန်တော်တလစာကိုကျွန်တော်တို့စင်ရန်သဘောမျိုးကျွန်တော်တို့စပေါ်ပေးရတာရှိပါတယ်အဲ့အတွက်ကိုလည်းယာပြီးတော့ပတ်စံတော့ယူခဲ့မှအဆင်ပြေမှာပါဒါပေမဲ့အလုလာရှာတဲ့သူတွေဆိုရင်တော့တချို့အိမ်တကြီးတွေကစီရန်ငွေကိုတလားစာမျိုးပဲနဲ့100 200လောက်ယူတဲ့အင်တကြီးမျိုးတွေလည်းရှိပါတယ်ဒါကတော့ဒီပတ်စံလေးတော့ယာထားခဲ့မှာဖြစ်ပါတယ်အဲ့ဒီတော့စုစုပေါင်းဆိုရင် 3200 3300လောက်တော့ကုန်ကြစရိတ်ရှိပါတယ်ဒါကကျွန်တော်တို့ဝယ်စားမယ်ဆိုရင်ပေါ့နော် 3300 လောက်အထိကျွန်တော်တို့ခံမှန်းကုန်ကြငွေရှိနိုင်တယ်အဲ့ဒီမှာကျွန်တော်တို့ကအိမ်ငှားက650ကတော့အလုတ်ရပြီလို့တခြားအိမ်ကိုပြောင်းသီးပဲဖြစ်စေအလုတ်မရလို့ပြန်သွားသီးပဲဖြစ်စေကိုကအဲ့အိမ်မှာမနေတော့ဘူးဆိုရင်ဒီအင်္ဂါက650ကတော့ပြန်ရမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့အဲဘလိုပဲဖြစ်ဖြစ် 3300 လောက်တော့ကျွန်တော်တို့ခမန်းကုန်ကြငွေအနေနဲ့မဖြစ်မနေကုန်ကြစိတ်ကတော့ဒီလောက်ရှိပါတယ်ဂျန်နဲ့ဈေးတွေကတော့ကိုယ့်အကူရပါဂျန်နဲ့ကိုဝယ်မှာချမ်းမဲ့ကိစ္စတွေဒီနိုင်ငံထဲမှာသွားလာလေပတ်ရှင်တဲ့ကိစ္စတွေရှိရင်တော့ကိုယ့်အကူရပါမဖြစ်မနေရတော့ဒီလောက်လောက်ထိတော့ခမန်းကြီးရှိပါတယ်အကဲကိုကအဲဝယ်မစားဘူးချက်စားမယ်ဆိုရင်တော့ပို့ပြီးတော့တတ်တာပါတယ်ချက်စားမယ်ဆိုရင်တော့ဂျန်နာရီကအတူတူပါပဲချက်စားမယ်ဆိုရင်တော့ကျွန်တော်တို့ကတစ်လောက်120လောက်ဆိုရင်ကောင်းကောင်းချက်စားလို့ရပါတယ်နှစ်လစာအတွက်ဆိုရင်240ကျွန်တော်တို့သမင်ပေါင်းဝယ်ရမယ်ဟင်းအိုးဝယ်ရမယ်တိုလီမိုလီလေးဝယ်မယ်က60လောက်ပဲကျပါတယ်နှစ်လပေါင်းမှာသူ့အတွက်က300လောက်ပဲကျမှာဖြစ်တယ်အဲ့ဒီတော့မဖြစ်မနေကုန်ကြစိတ်ကဟိုဘက်ရဲ့ဆိုင်နည်းနည်းတော့တတ်တာပါပါလိမ့်မယ်ကျွန်တော် 2200 လောက်ပဲကုန်ကြမှာဖြစ်ပါတယ်အခုနောက်လိုပဲသူကတော့အိမ်ငှားကတော့စပုံငွေကတော့ဒီလိုတော့တလာတော့ကြူပြီးတော့ຢာတာပေါ့နော်အဲ့ဒီတော့2900လောက်တော့သူကတော့ခမန်းကုန်ကြစီအလုတ်လာရှာမဲ့သူတွေအတွက်နှစ်လစာအတွက်ကိုခမန်းကုန်ကြစီကမဖြစ်မနေကုန်ကြစီက2900လောက်ကုန်နိုင်ပါတယ်ဂျန်နေစီကတော့ကိုယ့်အကူတွက်ချက်ပြီးတော့ຢာပြီးတော့စောင်းပေါ့နော်ဒါကတော့မဖြစ်မနေကုန်ကြစီပါအလုတ်လုံမဲ့သူတွေလုံးရတာပြီးသားသူတွေအတွက်ဆိုရင်တလားစာကုန်ကြစိတ်ကဘလောက်လောက်ရှိနေလဲဆိုတော့ကိုရတဲ့လားစာနဲ့စင်ကာပူနိုင်ငံမှာအဲတလားကုန်ကြစိတ်ကဘလောက်လောက်ရှိနေလဲဆိုတော့ခက်မှန်းတွက်လို့ရတာပေါ့နော်ကိုရဲ့လားစာကဘလောက်လောက်ရှိနေလဲကိုရဲ့လားစာကရတာတာကလားစာ2500လောက်ရတာလဲဆိုရင်ကိုကတလားဘလောက်လောက်ကုန်နေလဲအဲ့လိုမျိုးလေးခက်မှန်းလို့ရအောင်ပေါ့အင်္ဂါကတော့ခုနလိုပဲ average 650လောက်တလားကုန်နေတယ်အသက်တာဆုံးဆိုင်မှာဝယ်စားမယ်ဆိုရင်ခုနလိုပဲ360ပဲရှိမယ်တလားဟုတ်တယ်လီဖုန်းဘီကဈေးသက်သာဆုံးဆိုမှတော့10သွားလာဈေးကတော့သူကနေတိုင်းအပြင်ထွက်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့တစ်လောက်150လောက်ကုန်နိုင်တယ်ဒါဆိုရင်မဖြစ်မနေကုန်ကြစိတ်ကတစ်လောက်ကို1200နီးပါးလောက်ကုန်နိုင်ပါတယ်ဒီနိုင်ငံမှာအလုပ်လုပ်မဲ့သူတွေအတွက်ဆိုရင်ဝယ်စားမယ်ဆိုရင်ဝယ်စားတဲ့ဘက်မှာဆိုရင်တစ်လောက်ကို1200နီးပါးလောက်မဖြစ်မနေကုန်နိုင်ပါတယ်အဲဒီတော့လာစား2500လောက်ရမယ်ဆိုရင်ကိုယ့်အတွက်က1300လောက်ပဲကျန်မှာဖြစ်ပါတယ်အဲ1300ထဲမှာကျန်တဲ့ဒီအပေါင်းတင်ရောင်းရင်းနဲ့သွားတာသုံးတာနဲ့ဆိုရင်တော့ကိုယ့်အတွက်ကဘယ်လောက်လောက်စုမိနိုင်မလဲဆိုတာဒါခက်မှန်းတွက်ချက်လို့ရမှာဖြစ်ပါတယ်အကယ်၍ကိုကဝယ်မစားဘူးချက်စားမယ်ဆိုရင်တော့တတ်တာပါတယ်နည်းနည်းတော့ပူပင်မှန်းတာပေါ့နော်
အဲ့ဒါဆိုရင်တော့တစ်လောက်150လောက်ဆိုရင်ကောင်းကောင်းဝယ်စားလို့ရပါတယ်ကောင်းကောင်းချက်စားလို့ရပါတယ်ကျွန်တော်ကိုယ်တိုင်လည်းချက်စားနေတာပါတစ်လောက်150 200နီးပါးလောက်ပဲကုန်ပါတယ်150လောက်ဆိုလုံလောက်ပါတယ်နော်အဲ့ဒါဆိုရင်တော့မဖြစ်မနေကုန်ကြစေကတော့သူကတော့960လောက်ပဲကုန်တယ်ပါတယ်တစ်လောက်950လောက်ပေါ့နော်ဒါကတော့မဖြစ်မနေအလုံးလုံးမဲ့သူတွေအတွက်ဆိုရင်မဖြစ်မနေကုန်ကြစေကဒီလိုမျိုးရှိပါတယ်အင်္ဂါကနဲ့အပီးစီးပေါ့နော်အလုံးမျိုးလေးတွေရှိနေပါတယ်ကျွန်တော်တို့အသက်တာဆုံးဝယ်စားတဲ့ခါမျိုးကဘယ်လိုမျိုးလေးလဲဆိုကျွန်တော်တို့ဒီဖုတ်ကောက်တွေမှာကျွန်တော်တို့ဒီတရုတ်ဆိုင်နေရောင်းတဲ့ဒီထမင်းနဲ့ဟင်းနဲ့ပုံထမင်းပုံဟင်းဆိုင်ပေါ့နော်ကျွန်တော်တို့အလွယ်ပြောရင်တော့အဲ့ဒါမျိုးလေးတွေမှာစားမယ်ဆိုရင်ကျွန်တော်တို့ဒီဟင်းတစ်မျိုးအသီးရွက်တစ်မျိုးထမင်းလိုက်ပွဲနေနေထည့်မယ်ဆိုရင်အဲတနက်ကို၄ချက်ခွဲ၅ချက်လောက်ကုန်နိုင်ပါတယ်အလိုမှာမဟုတ်ဘဲနဲ့ချက်စီထမင်းစားမယ်ဆိုလဲလိုက်ပွင်းလေးနဲ့ချက်စီထမင်းစားမယ်ဆိုလဲအဲတနက်ကို၄ချက်ခွဲ၅ချက်နီးပါးလောက်ကုန်နိုင်ပါတယ်အဲ့ဒါမလို့ကျွန်တော်တို့အသက်တာဆုံးနီးနဲ့ဝယ်စားမယ်ဆိုရင်မနက်စာကောအလိုမျိုးလေးစားမယ်ဆိုရင်တော့မနက်စာကလက်ဖေးရည်နဲ့မုတ်ကလည်းအဲနည်းဆုံး၂ချက်နီးပါးလောက်ကုန်နိုင်တာပေါ့နော်အဲ့ဒီအတွက်အမှကျွန်တော်၁၂ချက်လောက်တွတ်ထားပေးတာဖြစ်ပါတယ်ဒါကဈေးတက်တာဆုံးစိုက်မှာဈေးတက်တာဆုံးနီးနဲ့စားမယ်ဆိုရင်မနောက်တစ်ခုကကြောက်တယ်လီဖုန်းဘေးတယ်လီဖုန်းဘေးကကြောက်ကျွန်တော်တို့ဒီစင်ပါပေါ့နော် TVG စင်ပါကတစ်လောက်10လောက်ပဲကြာပါတယ်အဂစ်တရာရတယ်အခုဒါမိနစ်ကလည်းတော့အခု900ဖြစ်သွားပါပြီအင်ကအင်ကမင်းရောအောက်ကွင်းရောကျွန်တော်900ဖြစ်သွားပြီတစ်လောက်ကို10ပဲကြာတယ်ဂစ်က100ရတယ်ဒါဈေးတက်တာဆုံးပါပဲဒီကောင်လေးကိုပဲတုံးကြတာဒါကကြတော့ကျွန်တော်တို့ဟိုကျွန်တော်တို့အလေလာပြီးတော့အလုလာရှာမဲ့သူတွေလည်း passport နဲ့ဒီကောင်ဝယ်လို့ရပါတယ်အဆင်ပြေပါတယ်အဲဈေးတက်တာဆုံးပါပဲဒီကောင်လေးရဲ့$10ကျွန်တော်ကတော့လက်ရှိသုံးနေတာ giga ကိုသုံးနေတာပါကျွန်တော် internet နဲ့သုံးတာများတော့ကျွန်တော် giga သုံးတယ်ကျွန်တော်တစ်လောက် 18 ချက် 20 နီးပါးလောက်ကြာတယ်ခင်းနေရရတယ်အဲပြီးတော့ minute ကလည်းဟိုကျွန်တော် minute ဖုံးပြောတာရုံးမှာဖုံးပြောတာများတော့အဲ minute ကလည်း800လောက်ဒီကောင်ကရတယ်ပို့ပြီးတော့ရတာပေါ့နော်အဲ့ဒါမို့ကျွန်တော်ဒီကောင် giga ကိုကျွန်တော်သုံးတယ်တစ်လောက်ကျွန်တော် 20 နီးပါးလောက်ကုန်တယ်ဒါကတော့စင်ကာပူနိုင်ငံမှာဈေးအသက်တာဆုံးလေးတွေကိုကျွန်တော်အဲရှင်းပြထားပေးတာဖြစ်ပါတယ်ကျွန်တော်ကတော့ဒီနိုင်ငံမှာရောက်ပြီဆိုရင်တော့ကျန်တဲ့ကုန်ကြစည်ကတော့ဒီမှာတငယ်ချင်းအပေါင်းအသင်းတွေလည်းရှိတော့တိကြပါပါအဲကိုသုံးရင်3လောက်ကုန်ပါတယ်အဲ့ဒီတော့ဟိုအသက်တာဆုံးနီးလန်းကိုပဲကျွန်တော်ကရွေးချယ်ပြီးတော့ပြောပြပေးတာဖြစ်ပါတယ်ဒီလောက်ဆိုရင်တော့အလေလာပြီးတော့အလုလာရှာမဲ့သူတွေကစင်ကာပူနိုင်ငံမှာအလုလုံးမဲ့သူတွေကတလောက်ဘလောက်လောက်ကုန်နိုင်လဲအလေလာရှာမဲ့သူအလေလာပြီးအလုရှာမဲ့သူတွေဆိုရင်တော့ဘလောက်လောက်ငွေအဲစောင့်ထားတင်လဲပေါ့နော်ဒါလေးသိရင်တော့ average အနေနဲ့အဲခမန်းလို့ရပြီပေါ့နော်အဲအဲ့ဒါလေးအတွက်ကိုကျွန်တော်ဒီဗီဒီယိုလေးပြုလုပ်ပေးခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်